Hello, အားလုံးမင်္ဂလာပါ. United ရှိ ਊ ကနေယူဆိုပါတယ်ဆိုတော့ကျွန်တော်တို့ Premier League ပွဲစဉ် 5 ရက်ဒါ Leicester City နဲ့ Manchester United တင်တဲ့ပွဲစဉ်တွေပဲဒါပရိသတ်တွေရောအမြင်ပေါ်ပွဲကြုံသွင်းတဲ့ချက်လေးဖြစ်ပါတယ် Okay ဆိုတော့ Leicester City တင်းရဲ့အိမ်ကမှာသွားပြီးတော့ရှင်မိုင်ကစားရမယ်ဒီနေ့ပွဲစဉ်မှာ Leicester ရဲ့ရုံးအားကိုကျွန်တော်အများကြီးတွေ့ရနိုင်နေပေါ့နော်ဒါ Chelsea Manchester United အသင်းနဲ့တွေ့တိုင်းဒုက္ခပေးလေးရှိတဲ့အသင်းမျိုးကျွန်တော်တို့ဒါနောက်ပြီးခဲ့တဲ့ရာသီတွေကိုကျွန်တော်ကြည့်ကျွန်တော်တို့ကောင်းပါတယ်ဆိုတဲ့ရာသီတွေကိုကျွန်တော်ပြန်ကြည့် Leicester ဟာအဲ့ဒီတုန်းကသူတို့လည်းကောင်းခဲ့တာပေါ့ဗျာသိတယ်မလားဆိုတော့ United နဲ့တွေ့တိုင်းပေါ့နော်ဒါမြန်ဆန်တဲ့ကစားပုံနေတဲ့ကျွန်တော်တို့ကအမြန်တုန်းကပေးတယ်တယ်မှာပါတယ်ဆိုတဲ့ခါကျတော့ Leicester City အသင်းကိုကျွန
အတိုင်းနာတစ်ခုဒီပေါ်တော့ဒါယုံလာမဲ့ဒါအသိမျိုးပေါ့ဆိုတော့ကလပ်အသင်းရဲ့ဘက်ကအဲ့ဒီတန်ကိုခံနိုင်မှာလားဒါကိုပဲကျွန်တော်ကြည့်ရပါမယ်โอเคဆိုတော့ကျွန်တော်ယူနိုက်တက်တင်ရဲ့ဘက်ကိုကြည့်မယ်ဆိုတော့ကျွန်တော်အန်တိုနီမာရှယ်ပေါ့နော်အန်တိုနီမာရှယ်ဖနောင်ကျော်ကျွတ်တာတန်ရရထားတာကလွယ်လို့ရှိရင်ကျွန်တော်သိပြဿနာမရှိတဲ့အနေဒါကျန်တဲ့နေရာတွေအားလုံးကအဆင်ပြေတဲ့န
ကျွန်တော်ကအကောင်းဆုံးကြိုင်ကျွန်တော်တို့တည်ပြီးသားเนาะဒါဒါလော့ပါတယ်မာတီနက်စ်နဲ့မာလာစီယာဝင်းနေမှာဆိုလို့ရှင်လည်းပဲဒါစကော့မက်တူမီနီကိုကျွန်တော်နားရမယ့်အချိန်ရောက်ပြီလို့ထင်တယ်ဒါဒီပရိုဗက်စကော့ပါလိဒီကက်စမီရူကိုကျွန်တော်တို့ဒါတုံးရမယ့်အချိန်ရောက်ပြီပေါ့ဘာကြောင့်လဲဆိုတော့တူမီနီကเนาะဒါကျွန်တော်ကန်ထားတဲ့၄ဘွဲမှာအဝါ၃ဝါမိထားတယ်ဆိုတော့စဉ်းစားကြည့်ဟုတ်တယ
င်ရှိနေပြီလေဆိုတော့ဒီနေ့ပွဲစဉ်ကသူ့ကိုဒါပွဲထွက်လူစင်မှာစပြီးတော့တုံးဝမယ်အနေထားလို့မြင်တယ်သူကက်စမဲတို့ပါလာပြီဆိုတော့ねအသင်းရဲ့တခြားဒီ attacking midfielder number 8နဲ့ number 10ရိုးနေရာကကစားမ2ယောက်ကလွတ်လွတ်လပ်လပ်ကွင်းလေကိုကစားနိုင်ပြီပေါ့ဘာလို့လဲဆိုတော့နောက်တန်းမှာကက်စမဲတို့ရှိတဲ့အတွက်ဒါတော်တော်ကြီးစိတ်ချရတယ် okay ဆိုတော့ကက်စမဲတို့ဒီနေ့ပါဝင်လာမယ်ဆိုလို့ရှင်ကွင်းလေကအများကြီးအပြောင်းလဲဖြစ်သွားမယ်လို့ထင်တယ်ဆိုတော့ကက်စမဲတို့ Bruno Fernandes နဲ့ဒါအာဒီခရစ်စတီယန်အရစ်စင်ပေါ့ဒါဟာကျွန်တော်ကလပ်တင်အကောင်ဆုံးကွင်းလေပါဒီတစ်ခုကောင်းတဲ့ကွင်းလေတော့မရှိတော့ဘူးโอเคဆိုတိုက်စစ်ကိုကျွန်တော်ကြည့်တဲ့အခါမှာအန်တိုနီမာရှယ်ပါလာဖို့မရှိသေးဘူးဆိုတော့တိုက်စစ်ကခရစ်စတီယန်ရိုနယ်ဒိုဖြစ်လာမလားပေါ့ဒါအန်တိုနီအလန်ကာကိုထည့်ပြီးတော့မာကက်စ်ရက်ဂျ်ဘုတ်ကိုစထရိုက်ကာနေရာထားနိုင်မှုလဲထပ်ပြီးတော့ဂျုံကောင်းဂျုံဝါနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကအန်တိုနီအလန်ကာကိုအတိုင်းအတာတစ်ခုတည်းတော့ဒီနေ့ပွဲစဉ်မှာအရန်ကုန်မှာမြင်ရဖို့ရှိနေတယ်လို့ထင်တယ်ဆိုတော့ဂျေဒန်ဆန်ဂျိုဒါအန်တိုနီလည်းမပါနိုင်ဘူးဆိုတော့ဂျေဒန်ဆန်ဂျိုမာကက်စ်ရက်ဂျ်ဘုတ်နဲ့ခရစ်စတီယာနိုရိုနယ်ဒိုဆိုတဲ့တိုက်စစ်တွေကဒီနေ့ပွဲတင်မှာပွဲထုတ်လာဖို့ရှိတယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနေရာမှာပြောချင်တာကမှန်တယ်ဒီလူစင်းနဲ့မဟုတ်ဘဲနဲ့ဥမာအန်တိုနီအလန်ကနော်ပြီးလို့ရှိရင်ကျွန်တော်ကခရစ်စတီယာနိုရိုနယ်ဒိုဆိုပြီးတော့တိုက်စစ်မှာထားလို့ရှိရင်ဒါဟာကျွန်တော်တို့အမြဲတမ်းလက်ရှိမှာနှစ်ပွဲနိုင်နေတဲ့အတင်ကစားခဲ့တဲ့၄ပွဲမှာနောက်ဆုံးနှစ်ပွဲကိုနိုင်ထားတဲ့လူစင်းရင်ပေါ့အဲ့မဲ့ကျွန်တော်တို့ကโอเคငါတို့တော့ဟေးသိတယ်မလားငါတို့နိုင်နေတဲ့လူစင်းနဲ့ပဲဆက်သွားမယ်ကွာလို့ကျွန်တော်တို့တွေးလို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော်ခုနကပြောသလိုပဲခုနှစ်ရက်အတွင်းမှာကျွန်တော်သုံးပွဲကစားရမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကနှစ်ရက်ကိုတပွဲနှုံးပုံစံမျိုးဖြစ်နေတယ်ဒါကကျွန်တော်တို့ဒီကစားမားတွေကိုပုံတည်အများကြီးသုံးလို့မရဘူးပေါ့ဆိုတော့ဒီနေရာမှာအလဲဘာဒီအလဲထက်ပြုလုပ်ရမယ့်နေရာမှာကစားမားတွေကိုပြောင်းလဲပြီးတော့ rotate လုပ်ပြီးသုံးရမယ့်နေရာမှာဒါမှန်မှန်ကန်ကန်သုံးနိုင်မှုပဲလိုတယ်ပေါ့ဘာကြောင့်လဲဆိုတော့ Jamie Vardy တို့ဘာလို့လဲတွေးရမယ့်နေရာမှာ okay ငါကတော့ကွာနောက်တန်းက Martinez နဲ့ Barden အတွေ့တော့ခဏဖြုတ်လိုက်မယ်ဘာကြောင့်လဲဆိုတော့သူတို့နားဖို့လိုတယ် Arsenal နဲ့ပွဲစဉ်မှာသူတို့ကိုလိုတယ်ဟေ့ဆိုပြီးတော့ကျွန်တော် Jamie Vardy တို့ဘာလို့လိုတိုက်စစ်မျိုးတွေနဲ့တွေးရမယ့်အနေအထားမျိုးတွေမှာမကွမ်းရည်ကိုနောက်တန်းသွားထည့်လို့မရဘူး။နောက်ဆိုတော့ဒါဒီ Real Sociedad တို့ဘာလို့လဲတကယ်တမ်းပြောလို့ချင်းကျွန်တော်မကွမ်းရည်ကိုထည့်စီခြင်းနဲ့ဘာလို့လဲဆိုတော့ Barden နဲ့ Martinez ကိုနားစီခြင်းတို့နားစီခြင်းတို့ဘာလို့လဲဆိုတော့ဒီ Sociedad တို့ဘာလို့ကကျွန်တော်တို့ Athletic ခက်ခဲမဲ့ပွဲစဉ်မျိုးကျွန်တော် Europa League အုပ်စုမှာအသင်းတွေဘာမှပြဿနာရှိနိုင်မဲ့ပွဲမျိုးတွေမပါဘူး။ဒါအထင်သေးလို့ပြောတာမျိုးမဟုတ်ပေမဲ့ကျွန်တော်ကလည်းဒီဘက်ကအဲ့ဒီအုပ်စုမှာအားအတောင်ဆုံးဖြစ်နေတယ်။တိတ်လည်းပြဿနာမရှိမဲ့နေချင်မျိုးဆိုတော့မကွမ်းရတို့ဘာလို့ကို rotate လုပ်ပြီးသုံးမယ်ဆိုတာကအဲ့ဒီလိုဆူစီတက်လိုမျိုးအတင်းနဲ့ပွဲစဉ်မှာသုံးရမှာ။ဆိုတော့အခုလိုမျိုးပေါ့နော် Leicester City မှာအရင်မြန်မာတယ်ဆိုတော့ Harvey Barnes တို့နော် Jamie Vardy တို့လိုတိုက်စစ်မှုတွေရှိတဲ့ပွဲမျိုးမှာကျွန်တော်သွားပြီးတော့ Martinez နဲ့ Barden အတွေ့ကိုဖြုတ်လို့မရဘူး။ Gabriel Jesus တို့လိုအရင်မြန်တဲ့ Martinelli, Bukayo Saka ဒါမျိုးမြန်တဲ့ကစားမတွေပါတဲ့ Arsenal နဲ့ပွဲတင်မှာလည်းဒီခန်းစစ်တွေကိုသွားဖြုတ်လို့မရဘူး။ဆိုတော့ rotate လုပ်ပြီးသုံးရမှာမှန်ပြီမဲ့ရှေ့နှစ်ပွဲကတော့သုံးသင့်တယ်လို့မထင်ဘူးပေါ့နော်။မကွမ်းရတို့ဘာတို့ကိုသုံးကျင်နေဒီကစားမနှစ်ယောက်တည်းကတယောက်ကိုနားစီကျင်နေဆိုလို့ရှိရင်ဆူစီနဲ့ပွဲကအကောင်းဆုံးလို့ထင်တယ်။ဆိုတော့တကယ်လို့မြန် center back နေရာတွေမှာနီးပြပြတဲ့ Eric Ten Hag ကမကွမ်းရကိုထည့်လာပြီးတော့ဒီနှစ်ယောက်တည်းကတယောက်ကိုဖြုတ်မယ်ဆိုလို့ရှိရင်ဒီမြန်ဆန်တဲ့တိုက်စစ်တွေရှိတဲ့အသင်းတွေနဲ့တွေ့တဲ့အခါမှာပရိသတ်တယောက်အနေနဲ့တော်တော်လေးကိုစိုးရင်တော့စိုးရင်နေအဆူစီနေတဲ့ပွဲစဉ်မှာတော့ပြဿနာမရှိပြီမဲ့ဒီရှိနှစ်ပွဲတော့နောက်တန်း၄ယောက်ကပုံတည်သုံးသွားတဲ့လို့ထင်တယ်ပေါ့နော်ဆိုတော့ကွင်းလေကိုကျွန်တော်ကြည့်တဲ့အခါမှာကွင်းလေကဒီပေါ်တော့ဒါအဲရစ်စင်တို့ဘာတို့ကိုဒါအနာပေးလို့ရနိုင်တဲ့ပွဲမျိုးပေါ့လက်စတာစီးတီးတဲ့ပွဲစဉ်ကဘာကြောင့်အဲ့ဒါလို့ပြောရလဲဆိုတော့အဲ့လိုခုနကကျွန်တော်ရှိမှပြောသလိုပဲအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်လက်ရှိပေါ့နော်ဒါအာဆင်နယ်ရောလက်စတာစီးတီးတဲ့ပွဲစဉ်မှာဒီလူစင်းကိုပဲတုံးဆူစီတဲ့ပွဲစဉ်ကြမှာတခြားကစားမတွေကိုထည့်ဒူနီဘန်နဘိတ်ကိုတို့ထည့်ဖရက်တို့ကိုထည့်ဆိုလို့ချင်းလက်ခံလို့ရတယ်ပြဿနာမရှိဘူးဒါပေမဲ့နီးပြပြတဲ့အဲရစ်တန်ဟာကဒီလက်ရှိအနေအထားအရအာဆင်နယ်နဲ့တွေ့တဲ့ပွဲမှာအရန်အားဆိုင်ချင်နေဆိုလို့ရှိရင်ဒီနေ့ပွဲစဉ်မှာခရစ်စတီယန်အဲရစ်စင်ကိုအနာပေးတာမျိုးလေးကျွန်တော်တို့တွေ့ရကောင်တွေ့ရနိုင်တယ်ဘာလို့လဲဆိုတော့ defensive midfielder မှာကျွန်တော်တို့ score match dummy ကိုထည့်လို့မရတော့ဘူး၄ဘွဲ့မှာ၃ဘွဲ့မိထားတဲ့ကစားမတယောက်အတွက် okay ဆိုတော့ဒီ defensive midfielder မှာ Casemiro ပါလာပြီဆိုတဲ့အခါကျတော့ Brazil လက်ရွေးစင်အသင်းမှာလက်တွဲနေကြဖြစ်တဲ့ Casemiro
Fred Subido, Pala, Nanji, Shide, Bono, Latino, Mimbo, Duda, Paludes, Rotanuga, Lucini, Piamido, Toma Yamisro, Fredgo do a Queen Pigeon Solution, Defending Mibiga, Casmeru Pimayama, Casmeru Shibis Rane, Fredu Barodue, Gazayaraga, Luedwabibo, as you know, Defending Mifi Ruri by La Gazadia Muro, Tuchai Bares Ure, Tuya Akano Position, Lepid, Brazimale, Gazani, Di Bonada Bare, Box to Box Rugu, Casmeru Biani Biro. Fredo Baru, Casalujan and Nitava. So Bruno Guru and Nabili Meruchino Matimu, Bono, Bruno Guru and Nabili Mimitimu, pray that the Nitaya, Bruno, every single Puchai Chavi me, Nibiabi, Eritanga, Bruno, and Nabili Meru Matimu, as an edinet with ema, Queen Legu, Puvido, a shame engineer's routine, Nibiaga in it with ema, every single, a chain and dinner the Kudibe, Tomido, and Nabili Merutine, Dajan Queen Lega, Bono, T. Queen Lega, a conno so we may, not that's come to me so badly. Casemiro, Bruno Fernandez, Fresh Red Regulator, Miagon, Mian, and Dini Buesima, Duni Bandabedu, Baruda, got a chance to take Michibu, Susidu Baruna Buesima, Betu, Mian, and Miluchin Rotini, Ogazra, Queen, and Pinaji. Now who got Dicey Bot? I see which you know, Pure Niama, and Duni Marcheru, Baru, which you know, Ted Vitalumia, Agelu, a young county Babi Solution of my Marche Draga, a young come, a young Gongani made to Tala, my Yama, Chesin, Dini Buesima, don't like Yamiru, Matin Boss, Roger Ru, and Duni Alangago, do my labo. So, ကျွန်တော်ရဲ့အမြင်ရရနယ်ဒူကိုဒီနေ့ပွဲစဉ်မှာ၃လလေးမြင်ချင်တယ်။ဘာကြောင့်လဲဆိုတော့အာဆင်နယ်တင်းတဲ့ပွဲစဉ်ကြရင်ခရစ်စတီယာနိုရိုနယ်ဒူကိုမြင်ရလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါပြင်ရိုနယ်ဒူနဲ့ပတ်သက်ပြီးတော့လေအဲ့ဒီတဟာကပွဲတိုင်း၃သွားမဲ့အစီအစဉ်မရှိတော့တော့ဘူး။တိုက်စစ်မှာရိုနယ်ဒူမှမဟုတ်ဂျေဒန်ဆန်ချိုကလွှဲရင်ဂျန်နေဂဇာမာတွေကိုပွဲတို
kaune, poison a bee man, no lucha, a million kazani and examari go tejin and nita machide, parulis or lessi nitaya, asinene, kazame, nitaga, geno, a yenchid. Asinia lessi premiari, my 100% nine way yahare, a dinidin pide, yasro, asinidin to be a poison go eritanga, a miagi asa ilajimabe, asinidin, no nine way sanitari go to jetanjimabe, that don't we be do yare. Tajo mono Christian or no general. အာဆင်နယ်တင်းတဲ့ပွဲဒီမှာမြင်တွေ့ရဖို့ခေရင်ပြီးတော့ဒီနေ့ပွဲဒီမှာပွဲထွက်လာနိုင်မယ်လို့ကျွန်တော်ထင်တာ။ဟုတ်ကဲ့ဆိုတော့ဒါဟာနီးပြားဖြစ်တဲ့အဲ့ဒီတန်ဟာပွဲထွက်လာနိုင်ခြေရှိတဲ့အိုက်စီလို့ထင်တယ်။ပြောင်းလဲနေတော့မှမာကတ်စ်ရက်ရှ်ကိုနဲ့အန်တိုနီလန်ကနှစ်ယောက်ထက်ကတယောက်ပြောင်းလဲလိမ့်မယ်ဒါပဲ။ကျွန်တော်သိတော့ပြောင်းလဲလိမ့်မယ်လို့ကျွန်တော်မထင်ဘ
ကစားပုံတွေကကျွန်တော်တို့ကလက်တင်ကတကယ်တမ်းပြောရင်ဒီ ကိုကလည်းတင်ရပါကတော့ဒါမြန်မြဆဆအန်ရပြုနိုင်ခြင်းမရှိဘူးဆိုလို့ကျွန်တော်မှနည်းနည်းရတဲ့အခွင့်အရေးလေးတွေကိုဒါစောက်တဲ့နေတဲ့ပွဲလုံးကလိုပဲအခွင့်အရေးနည်းနည်းရရင်ဂိုးဖြစ်ပြောင်းနိုင်နိုင်မယ်ဆိုလို့ရှင်လက်စတာစီးတီးတင်ဟာကစားပုံရလက်စတာရဲ့ဘက်ကအများကြီးပူကောင်းလာနိုင်ခြင်းရှိတဲ့ပွဲပါโอเคဆိုတော့ညီကလေးရောဘယ်လိုမြင်ရလဲလက်စတာစီးတီးတင်ရဲ့ပွဲဒီမှာပွဲထွက်လူစင်းမ